ICT နည်းပညာလောကကိုလူငယ်တွေဝင်ရောက်မှုမြင့်တက်လာစေဖို့အတွက်အသိပညာပေးဟောပြောဝဲတရဲကျင်းပခဲ့တဲ့အကြောင်းကိုတော့ MCN သတင်းတောက်ဟင်းကိုကသတင်းပေးပို့ထားပါတယ်။ပါတာဖြစ်ပါတယ်။တင်ကြားရေးဘက်ကိုကျွန်တော်တို့ကပါတာလူရဖြစ်ပါတယ်။ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေမှာ ICT နည်းပညာဟာမရှိမဖြစ်လိုအပ်နေတဲ့အရာတစ်ခုဖြစ်ပါတယ်။ဒီလိုအရေးပါတဲ့နည်းပညာနယ်ပယ်တွေကိုလူငယ်တွေဝင်ရောက်လေ့လာနိုင်ဖို့အတွက် ICT Career ဆိုတဲ့ကောင်းဆောင်တဲ့ဟောပြောဝဲတစ်ခုကိုရန်ကုန်မြို့ Central Hotel မှာဇွန်လ14ရက်နေ့ကကျင်းပခဲ့တာပါ။ဒါအပြင် ICT နည်းပညာကိုလေ့လာနေတဲ့သင်တန်းသားတွေအတွက်သင်တန်းဆက်လက်မှတ်ပေးပွဲကိုပါတခါလေးကျင်းပခဲ့တာပါ။ကျွန်တော်ပုံမှန်ပြီမှာကနည်းနည်းလေးဒီမိဘတွေပေါ်တာလည်းအဆွဲရှိတယ်။ဥပမာကိုယ့်ရဲ့သားသမီးကဆင်းရဲအောင်ပြီးသွားရင်ဥပမာဆရာဝန်ဖြစ်သွားတယ်ပေါ့ engineer ဖြစ်သွားတယ်ပေါ့ဒါမျိုးပြောကြတယ်။တကယ်တမ်းပြောမယ်ဟေ့ဆိုလို့ကျွန်တော် IT career 3နှစ်ပေါ့3နှစ်လိုက်လိုက်မယ်ဆိုကျွန်တော်ဒီကွန်ပျူတာဘွဲ့ရတယ်။အဲ့ကွန်ပျူတာဘွဲ့ရပြီဆိုသူကနိုင်ငံတကာမှာတကယ်ကို high salary ပေါ့နော် high salary ဖြစ်တဲ့ကိုယ့်ရဲ့ဘဝအမှခံချက်ပြီးနိုင်တယ်နောက်တကဒီ career နဲ့အတန်ပေါ်အောင်ကြောင့်သူက promising area လို့ခေါ်တယ်ဆိုလိုချင်တဲ့နေရာ war crisis တွေ war economic crisis တွေဖြစ်ခဲ့တဲ့တောင်တော့ IT career တက်ဒီ low added demand ကျမလို့အောင်အဲ့တော့ဒီပါခေါ်လဲဆိုရင်ဒီလိုမျိုးအတန်ပေါ်အောင်မှု promising area ဖြစ်တဲ့ဟိုပါပေါ့အတန်ပေါ်အောင်မှုမျိုးလို့ပြောလို့ရပါတယ် season မှာကျွန်တော်တို့ UI internet မြန်မာနိုင်ငံက ICT နည်းပညာရှင်လူငယ်တွေအလုပ်လာရောက်ရှောက်ထားသူနေပါနေပြီးအလုပ်ခေါ်ယူမှုနှုန်းတွေသာမြင့်တက်နေတယ်လို့အလုပ်ကိုင်ရှာဖွေရေး agency တွေရဲ့စက်တန်းတွေကထုတ်ပြန်ထားတာလည်းရှိနေတာပါအာကျွန်တော်နေနဲ့အဓိကထားပြောချင်တာကတော့မိဘတွေနေတဲ့ဒီ ICT career ကိုဒါပါခေါ်လဲဆိုလို့ရှိရင်မိနေတာပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်လို့ရှိရင်တတိမထားမျိုးဖြစ်ဖြစ်နိုင်ပါတယ်နောက်တစ်ခုကကြတော့ဒီ ICT career ဆိုတာဒီဘန်းဒီမှာဟိုလေကြောင်းလိုင်းတွေမှာကွန်ပျူတာကံပြီးတော့အလုပ်လုပ်နေကြတာဟော ICT career ပြောတာမဟုတ်ပါဘူးအဲ့လိုမျိုးကွန်ပျူတာကံပြီးအလုပ်လုပ်နေတာ operator လို့ခေါ်ပါတယ်ဥပမာသူကဘန်းစင်းတင်တာဖြစ်ရင်ဖြစ်မယ် data input လုပ်တာဖြစ်ရင်အဲ့ဒါကျွန်တော်တို့တွေကဒါ operator အဆင့်မှာကျွန်တော်တို့ခုသင်နေ ICT career ဆို engineer အဆင့်သင်နေတာပါအဲ့တော့ဒီကျွန်တော်တို့လုပ်ငန်းတွေမှာ data center တွေမှာ ISP မှာရှိတဲ့ဒီပစ္စည်းတွေပေါ့ networking နဲ့ပတ်သက်တဲ့ equipment တွေ router တွေ switch တွေဘယ်လိုကင်တွေရမလဲဘယ်လို configure လုပ်ရမလဲဟို programming ဘက်ဆိုလဲ program ဒီ software တွေဘယ်လိုရေးရမလဲဆိုတော့တောင်းနေဖြစ်တဲ့ကြောင့်လို့ကျွန်တော်တို့အရင်ခက်ကတိခဲ့သလိုပဲဒီ IT career ဆရာဝန် engineer တကယ်တူပဲဘဝတစ်ခုလုံးအာမခံချက်ပေးနိုင်တဲ့အတန်ပေါ်အကြောင်းဖြစ်တယ်ဆိုတော့မိဘတို့ကျွန်တော်ဒီနေရာနေမှာအတည်ပြုခြင်းပါပုံမျိုးတို့တက်ပြီးနိုင်ငံထဲမှာမရှိမဖြစ်လိုအပ်တဲ့ပန်းလုပ်ငန်းတွေလေကြောင်းနဲ့ရင်လန်းကြောင်းထိန်းသိမ်းမှုတွေအပြင်စီးပွားရေးဈေးကွက်တွေကိုအကောင်ဆုံးထိချုပ်ပေးနေတဲ့ ICT နည်းပညာဟာနိုင်ငံတစ်ခုအတွက်မရှိမဖြစ်လိုအပ်နေတာပါဒီနည်းပညာနယ်ပယ်တွေကိုလူငယ်တွေဝင်ရောက်လေ့လာလုပ်ကိုင်နိုင်ဖို့အတွက်ဟောပြောဝဲတွေနဲ့သင်တန်းတွေကိုဖွင့်လှစ်လာကြတာပဲဖြစ်ပါတယ်ခင်ဗျာ